然后呢，表表们对象对象男生也打人气的。这里面呀，文大比文大呀嘛，这边当年都得不完了，都啊都带外婆上那，带外婆上那外里呢。哎，带外婆上那，我云山呀嘛个，这么多大的，大问题也别撇的。然后表表们对象对象男生也打人气的。对吧？你妈逼的逼龙王，身边那不会那样的，喏，这么着，这么着嘛，比如呢，我话的话，我嘛，我比都知道嘛，他不往那样嘛，太那样。比如后面对呢，里面对呢，后路的里路的小标了，没有来骗你了，喏，哎，没有嘛，你呢，比都入住的，喏，谁谁也见，都看地窑哦，比都入住的，我们家嘛，大白呢，喏，比呢有了不？喏，比呢有了，不浪的不？喏，不浪的。DNN 里 DNN 里表了，喏，不浪说那个，人家跟当年读 DNN 里不浪表了，不浪答应他，你给我那嘛的，以前说你给我那嘛的不包，哈哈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 哈。没得讲呢，现在为干呢，闹出话呢，南门说南门交铁过，没得 DNN 里，哈哈哈哈哈哈。PDF 老呢。DNA 的 PDF 老牛，现在平安的代表了嘛？哎，南门收的收的有多差了？在哪话嘞？哇，那俺这个昨天也录表了吧？喏，明路嘞，明路俺不老多嘞，俺不老哎，以前些的说，明路都不哩，俺讲讲讲地地里话呗，喏，现在平安的嘛哩也偏让偏的听的，哈哈哈哈哈哈！别都老的爱交流多差了，三十倍呢？二十三十倍，别有啊，来啊，啥地的喏？对了，太重啊，不得不呢。啊，来啊，等年了，哪个等年个瑞？好了，三十倍的嘛哩，等哪话哩？别都老的对比漂亮漂亮的说，别都老的过，别都身上几包喏？哎，都，看伢都讲，这种表的得人的呀，这种啊。他可惜的喏，教人的厉害，这那表哥的，那是俺爷那是瞧嘛，先比的妙办，哎哩哎呀，没答应个那个，记得当跑起来说言，后拉手话嘞，阿龙啊，爷爷喏，拉手嘛啊，可能让俺等下个答应啊，听俺的陪我要你比来说那个，可把古里拉家，哈哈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 ，那这个大对身比了啊，没得讲的。喏，卡拉那，他们家有太多嘛，那都十多人来表白没啵？喏，这那表的第四波的表哥，他那都吃跑起来，不露露么来说了？喏，那都过那十来年的，那十超年的嘛，下面的苗白骨，他地他那的讲的，在外婆上面说来，各地喏，各地蛮个了，他这里呀，他们都拿上个了，他们都地都就露见表了，么好？喏，那都过啊，阿古，这那你给侬啊表的。这那也亚洲的嘛，这那店的 boss 哥变撇的出来没修，买来买没买来买没撇的出来没修，特别像这那的公园的里山那呢，啊，没人这那这条讲办看下来，这那有酒嘛到店下来，这那一讲的撇的没撇不属于有酒嘛多钱，啊嘛几阿不拉出来，这那龙哥的，你不要的呢，龙哥的。真的泥巴老的呀，鸡鸭不拉出来，真的啊，喏，真的表哥回来，可真的内来的讲啊，鸡鸭不拉出来，刚搬进，嘿呀，俺老有表皮表，你没怕没有个来点皮表，哈哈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 ，嘿呀，单皮呢，卤牛呢，这么肉吃的所以，俺们都表表们喏，俺不煮嘛，不剥开不，俺不啊嘛，还年乌了嘛，不剥开不不，我把嘞。没得有喏，哎，南美的这喏，没得有喏，哪里要西地的？还人乌鲁巴的嘞，没得有喏，哎，南美的西地的，还人乌比哪里要这么多不干呗？喏，有没别的？我讲的看见都七条里边别的了嘛？哎，这田里边的表里边西的，这喏没的了边喏，这喏没的嘞，这喏我们南边这喏谁没咋了？这喏南安路有八大大的那这么多这么多大的，人家喏你看见嘞，比都路都了呗，这喏谁没咋了？俺路里这喏谁没咋哦？喏。
အခုတို့ရုံလုံးထွက်ပြပြီးတော့မှကိုကျော်မျိုးမင်းတို့ကိုကျော်စိုးဦးတို့တခုခုဖြစ်ရင်တော့ကျွန်တော်လည်းတွေ့တယ်တွေ့ရတယ်နော်အဲကျွန်တော်အဲ့လိုကောင်ရုံလုံးထွက်ပြပြီးတိုင်းပြည်နဲ့လူမျိုးနိုင်ငံဒီချိန်ဒီကာလမှာချစ်တဲ့ခင်တဲ့လူတွေမပူတူတို့လူမျိုးနော်ညီမလေးတွေအဲ့လိုမျိုးလူတွေတခုခုဖြစ်ရင်တွေ့ရတယ်ပြောပြရတယ်နော်အခုကြီးရပါလားကျွန်တော်ဘာပြောလဲဆိုတော့ကျွန်တော်ကဇော်ဘုံးလိန်နဲ့မွေးရပါရုံလေးတင်ပြီးတော့ပြောဇော်ဘုံးလိန်ဆိုရင်မွေးရပါရုံကလေးတင်ပြီးပြောဟုတ်ပြီလားဇော်ဘုံးလို့ပြောနော်တည်င်းဆိုအတိအကျအခိုင်အမာဖြစ်တော့ကြောက်လန့်နေတယ်ဟုတ်လားအဲ့တော့နောက်တစ်ခုတည်င်းတစ်ခုတက်ပြောမယ်နော်သတိထားရမှာကကျွန်တော်ဒီကင်းကပြောခဲ့တဲ့တပိတ်ချင်းမြို့နယ်တွေကချောင်းကြီးရွာမှာဘလုံးကွင်းထဲမှာ PDF တွေထက်ရောက်နေတယ်အင်အား900နဲ့900နီးပါးမှာရှိတယ်ရွာအုပ်ချုပ်ရေးမှူးရုံးမိသက်အဆောက်အုံတွေကိုမီးရှို့လိုက်ပြီးရွာကနော်ရွာရှိကနော်မန္တလေးဘုကုတ်သွားတဲ့လမ်းကတံတားတွေကိုချိုးလိုက်ပြီးလမ်းပေါ်မှာတစ်ပင်တွေခုန်လဲထားတယ်သူတို့လူမဟုတ်တဲ့ရွာသားတွေကိုမထွက်ခိုင်းဘူးထွက်ရင်ပြစ်တတ်မယ်ပြောတယ်ထမင်းမစားကြရတာနေရရှိပြီပြောတယ်အင်အားအတော်များနေပြီနောက်တခါပြောပြရင်ဆက်ဆက်တည်င်းနဲ့ပြောပြလို့ရအောင်လို့တဲ့ခြေစူးပါညီလေးတဲ့တည်င်းကတရားရာခိုင်တော့ခိုင်းမှာပါတဲ့เนาะအဲ့ဒီရွာကเนาะကျွန်တော်နေခင်းတော့လည်းပြောပြပြီเนาะအဲ့ဒီတပိတ်ချင်းပေါ့เนาะအဲ့တော့နောက်တစ်ခုကမြစ်ဘက်ကဘောနော်မြစ်ဘက်ကတက်လာတာတွေရောပေါင်းရင်900နီးပါးရှိတယ်တဲ့ငတက်အိုင်ဘက်ကလာတာလို့သိရတယ်ရွာထဲမှာရေဖြန့်ခွဲနေကြတာညီလေးတဲ့နော်အဲ့တည်င်းလေးပေါ့နော်အဲ့မှာတပိတ်ချင်းမြို့နယ်တွေကချောင်းကြီးရွာနော်ကျွန်တော်နေခင်းတော့ပြောတဲ့ထက်မှလည်းပါတယ်ဟိုကျွန်တော်ဘဝမှာကလေအကြောက်တရားမရှိဒီနိုင်ငံရေးဖြစ်စဉ်မှာစစ်တပ်ဒလန်စစ်တပ်အားပေးအုပ်ကြီးဆရာမဖုံကြီးရဟန်းတန်ကမိဘပြည်သူငါနဲ့မတူငါရန်သူဆိုပြီးတော့အသက်ခံရတဲ့ထဲမှာဇော်ဖုံဟင်းကတက်မတော်လူတဲ့တက်နိုင်တဲ့ဘက်ကလေကိုယ့်ရဲ့ဖန်နေနဲ့ပြီးတက်မတော်ရဲ့အကျိုးအကြောင်းတရားတွေကိုအမှားမှန်ကိုခွဲခြားဆင်ခြင်ပြီးတော့မှပြောတယ်ဒီအချိန်ဒီကာလမှာဘယ်ကောင်လုံရဲတယ်ကျွန်တော်တို့တက်မတော်ဘောနော်တံပိုးတို့ကြောင်မဲလေးတို့ရွှေညောင်ပင်တို့ဟိုရွှေညောင်မဲဟိုဘက်အခုလေချင်းကိုရို့အုံးမတိယုံမကားတော့ဆိုကြောင်မှာထမင်းထိုင်စားခဲ့တာတကြံမှာသွားကားခဲ့တာတက်မလို့ချစ်တာနေနေရရမဟုတ်ဘူးရင်ဘတ်တဲကနေချစ်တာအဲကြီးရပလာဆိုတဲ့ကောင်ကတစ်ချိန်တည်းကတည်င်းနိုင်ပြီးတော့မှဟိုဘက်ကိုတည်င်းပေးတာအခုကျွန်တော်ဇုံဘုံးလိန်နဲ့နောင်ချိုလို့တီဘိုးလို့မှာပြောရဲတက်မလို့သားတွေကြာနေတယ်စစ်ဖြစ်တာပဲတိုက်ပွဲဖြစ်တာကြားတော့ပါဖြစ်တယ်ဟမ်နိုင်ငံနဲ့တိုင်းပြည်လူမျိုးတို့အသက်ဘေးကွယ်တာလေတက်မတော်သားလေကြားလေဘာဖြစ်လို့ကြားရင်ပင်စင်ရှိတယ်တက်မတော်သားတွေအကုန်သေသွားလို့လားမေးကြည့်တာဟမ်တက်မတော်သားတွေအကုန်သေသွားလားမင်းတို့ကောင်တွေအရာမင်းတို့ကမင်းတို့ကမှတကယ်အောက်တန်းစားတွေတက်မတော်ဘကလိုလိုနဲ့မင်းတို့ကောင်တွေကတက်မတော်အာဘေးထောက်ခံတဲ့လူတွေကိုမနာလိုတာမရှုစိတ်ထားတာနော်တမရောသားကသေတာမဆန်းဘူးရဲတော်မတည်တည်တော်ငရဲမလားဟုတ်လားပြင်စင်ရှိတဲ့ဂရေကျူတီရှိတဲ့အခုကြာဆုံးမြေကွက်ဝဲမလားဇော်ဘုံးရင်ကိုနော်ကြေးရမတန်လို့ဆိုပြီးအပ်ထားတဲ့အကွက်နှစ်ကွက်ရှိတယ်မန္တလေးကဝဲကျင်တဲ့လူပြောလာခဲ့ပေါ်ဆောင်ကောင်းစီတော့မရဘူးစစ်တီတယောက်အသက်ဆုံးရှုံးသွားတာကိုအသက်နဲ့သတိထားတာနော်3900 2000ရမှရောင်းမှာနော်အဲ့ဒါခါလေးပြောပြီးသားအကွက်နှစ်ကွက်ရှိတယ်လိုချင်စိတ်ဝင်စားရင်ဆက်သွယ်လာခဲ့နော်နေရာဒီလားမပြောဘူးနော်အဲ့တော့ပြီးတော့ပါလေဇော်ဘုံးရင်ကနေပြီးတော့ပြေးပြီဟုတ်လားပြင်ဦးလွယ်မှာစားတောက်ဆိုင်နေမှာဘွားမေးဇော်ဘုံးရင်ပြေးတယ်မပြေးဘူးဆိုတာဇော်ဘုံးရင်ကဒီတိုင်းကိုထိုင်တောက်နေတာလှုပ်ကြည့်လိုက်ပေါ့ရမယ်ထင်ဟမ်နေပြီးတော့လည်းမပြေးဘူးပြင်ဦးလွယ်မှာပဲရှိတယ်ပြင်ဦးလွယ်မြို့မှာသေသွားရင်အသေးခံလိုက်မယ်ပြင်ဦးလွယ်မြို့ကာကွယ်ရင်လည်းအသေးခံပြစ်မယ်ကွာရှင်းလားအလောင်းမင်းတရားကြီးဥအောင်စရာရဲ့ဘရင်တော်ရဲ့အနော်ရထားရဲ့ရှိတဲ့တမိုင်းအမတရားစီကြောင်းရှိမှအဲ့မှာရှိတယ်လားအဲ့လိုသူရဲကောင်းတွေရှိတဲ့နေရာမှာသူရဲကောင်းဖြစ်ပဲတည်သွားမယ်ကွာမင်းတို့လာတိုက်လို့မပြေဘူးမင်းတို့အတန်နဲ့ချင်းငါတည်တာကြာလာပြီနိုင်ငံရေးဖြစ်စဉ်စလုပ်တဲ့ငါဒီအလုပ်ကိုလုပ်တာအကြီးရပလာဆိုတဲ့ကိုမေကိုလိုဟဲ့အောင်ရုတ်တင်ပြီးပြော
Now, don't I bow la money the hell, and he put was at the wrong that the bone that jumper down and do, quibe my other meaty, pabe my other meaty, not be ulima regide. Near your single light. Hobila, a chain you lame. Okay?